ရှိနေကြရဲဓမ္မမိတ်ဆွေများအားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေရှင်။ကျမတို့ Today Channel ကနေမင်္ဂလာတရားမင်္ဂလာစကားဆိုတဲ့ခေါင်းစဉ်နဲ့ဗုဒ္ဓဘာသာဆိုင်ရာသီမတ်ဆရာများကိုရွှေတဂုံစီရီတော်စနေတောင်ရွှေတောင်ဝေတောင်တဆောင်းနိကေ9ရဲ့ဝင်ဓမ္မတာကိစ္စအဖွဲ့ချုပ်အတွင်ရမှုဖြစ်သူတာကိစ္စဓမ္မဇောတိကတဆောင်းဆရာဦးစန်းလင်းဆယ်မြောင်းနဲ့ဆင်းနေတင်ပြလာခဲ့တာဆိုရင်တော့အခုခါမှာတော့အမေးပြေကဏ္ဍကိုတဖန်ပြန်လဲရောက်ရှိလို့လာပါပြီဖြစ်ပါရဲ့ရှင်။အရင်ကအတိမတ်ဖွဲ့ရာတရဏီယကထာခေါင်းစဉ်နဲ့အနေနဲ့အရရက်ကမေးမြန်းလာခဲ့တဲ့ဓမ္မဆိုင်ရာမိကွန်များကိုအပိုင်259ထိဖြေကြရိုက်ကိုထုတ်လွှင့်ပြသခဲ့ပြီးဖြစ်ပါတယ်။အခုခါမှာတော့အွန်လိုင်းဓမ္မအမေးပြေများဆိုတဲ့ခေါင်းစဉ်နဲ့ဆရာထံရောက်ရှိလာတဲ့ဓမ္မဆိုင်ရာအမေးပု္ပ္ပာများကိုဆရာကဆက်လက်ဖြေကြားပေးသွားအောင်ပါပဲဖြစ်ပါရဲ့ရှင်။ကြည့်ရှုနေကြတဲ့ပြည်သက်များကိုတခုပန်ကြားလိုတာကတော့မေးခွန်းမမီတဲ့မေးစာပေးစာများနဲ့မေးရန်မသိတဲ့ဖြေဆိုခွင့်လည်းမရှိတဲ့မေးခွန်းများကိုတော့ဖြေဆိုပြန်ကြားပေးခြင်းတိကျစာဖြင့်ဖြေရှင်းပေးခြင်းမျိုးတို့ကိုမပြုတည်ကိုနားလည်သိခံခွင့်လွှတ်ပေးပါရန်ဤနေရာမေးခွန်းလေးတစ်ခုထပ်ပြီးတော့ဖတ်ပြပါမယ်ဆရာ။ဟုတ်ကဲ့ပါ။သူကတော့ဒါအကောင့်နံပါတ်ကအောင်ထွန်းကမေးမြန်းထားတာပဲဖြစ်ပါတယ်။ဒီကျန်တာလေးနည်းနည်းမေးပြရစေဆရာ။ဒီတော့ကစာပေစံကံတွေကိုပရိယတ်ခေါ်ချောင်းတော်တော်များများနားလေသဘောပေါက်ကြပါရဲ့ပရိပတ်ကိုတော့အတိအကျမသိကြပါဘူးခိုင်ခိုင်မာမာဖြေချားပေးဖို့တောင်းပန်ပါရဲ့ဒါတစ်ခုပေါ့ဆရာတော်နှစ်ခုမေးတာနောက်တစ်ခုကကြောင်းဒီရှနေခေတ်ကာလပရိယတ်သမားတွေနဲ့ပရိပတ်သမားအစိမကက်ဖြစ်နေကြတာကများပါရဲ့ဓမ္မပိုင်းဆိုင်ရာအားနည်းချက်လားပုဂ္ဂိုလ်ပိုင်းဆိုင်ရာအားနည်းချက်လားကိုကိုပြပြဖြေချားပေးဖို့တောင်းပန်အပ်ပါရဲ့ဆိုပြီးတော့မင်းမြန်ထားပါရဲ့ဆရာအဲ့တော့ပထမမေးတဲ့မေးခွန်းကစာပေကျမ်းကနေကျွန်တော်ပရိယတ်လို့နားလည်ထားတယ်ပေါ့နော်။ဒါပေမဲ့ပရိပတ်ဆိုတာဘာလဲလို့မေးတာပေါ့။အဲ့တော့ပရိယတ်တည်းရဲ့ပရိပတ်တည်းရဲ့ပရိဝေဒရဲ့အကုန်ကြီးရှိတယ်လေ။အတူတူမဲ့ကျွန်တော်သင်ခြင်းကျင့်ခြင်းထိုးထွင်းသိနေတယ်။ပရိယတ်တည်းဆိုတာသင်ခြင်းပေါ့။ဒါကြောင့်သူပြောတာမှန်တယ်။သင်တဲ့ဆိုဘာသင်မလဲ။ကြာပြီစာပေကျမ်းကနေကျင့်မှာပေါ့။ပရိပတ်ဆိုတာကျင့်တာကိုခေါ်တယ်။ဘာကျင့်မလဲ။အဲအဖြေပေးရမှာပေါ့။ဘယ်ကျင့်နေကိုခေါ်တာလဲပေါ့နော်။အဲ့တော့ဘယ်ကျင့်နေခေါ်ကြလဲလို့ဆိုတော့တေရတ္တဒုဒ္ဒကုဏစုံတ္တခန္ဓာကဝတ္တဏိဒါကပါဠိတော်ပေါ့အဲ့ဒါပါလဲဆိုပြီးပြန်ထပ်ကြတာပါပါဆိုလိုတာကဘယ်ကျင့်နေကိုပြฏิဘတ်ခေါ်လဲဆိုတော့ခုနတေရတ္တနော်တေရတ္တဒုဒ္ဒကုဏဒုတိယ73ပါးအကျင့်နောက်ခန္ဓာကဝ24ပါးအကျင့်နောက်ယဟန္တလာတွေကံပြုတဲ့နေရာမှာဟိုပြည့်တဲ့မဟာဝတ်ကျင့်82ပါးနောက်ထေရဝါဒပရိကတ်တော်၌လာရှိသောသီလအမျိုးမျိုးသမารီအစားစားဉာဏ်ပညာအစစ်အစစ်အဲ့ဒါအားလုံးဒီပရိပတ်တိထဲမှာချက်ချင်းမြှူပါရဲ့ကျွန်တော်ဒါပထမမေးတဲ့မေးခွန်းတက်ပေါ့နောက်ဒုတိယမေးတာကစာပါလေလဲစာသမားနဲ့ခန္ဓာသမားဒီပရိပတ်သမားနဲ့ပရိယတ်သမားတွေကအစည်းမကတ်ဖြစ်ကြရများပရိယတ်သမားနဲ့ပရိပတ်သမားအစည်းမကတ်ဖြစ်တယ်ပေါ့ဟုတ်ကဲ့အဲ့တော့ဓမ္မပိုင်းဆိုင်ရာအားနည်းချက်လားပုဂ္ဂိုလ်ပိုင်းဆိုင်ဓမ္မပိုင်းဆိုင်ရာအားနည်းချက်တော့မဟုတ်ဘူးဓမ္မပိုင်းကတော့ပြည့်စုံတယ်ပုဂ္ဂိုလ်ဆိုင်ရာအားနည်းချက်ပဲဖြစ်တယ်ဒါကြောင့်လဲဆိုတော့ပရိယတ်တိမှာစာသင်တဲ့အခါမှာစာသင်နည်း၃နည်းရှိတယ်နံပါတ်၁ကတော့ကြွားဝါမန်ထောင်လိုတဲ့အတွက်စတင်တာ။ပါဠိလိုဆိုတာအလကတိပုံပါပေါ့။မွေးလံမွေးမူဖားရလို့ပေါ့။သူကစားတယ်လို့နိုင်ယူခြင်းလို့။ဒုတိယကတော့တရားဓမ္မကြီးကိုထင်းထင်းဆက်ဆက်လိုတဲ့အတွက်သင်တာ။အဲ့ဒါတော့ဓမ္မဗန္ဓကာရိကနီးလို့ခေါ်တယ်။တရားဓမ္မကြီးသူမိရခန္ဓာကိုယ်ကိုပြဆောင်ထားခြင်းတာပေါ့။လက်တိပိပါတယ်လို့။တတိယအချက်ကပါလဲလို့ဆိုတော့နိဂရဏနီးလို့ခေါ်တယ်။နိဗ္ဗာန်မဲ့ဖို့ကိုရရှိဖို့အတွက်ကျင့်သုံးဖို့အတွက်သင်တာ။ဒီတင်လာတယ်ကျင့်ဖို့ပဲအဲ့လိုတင်လာအဲ့ဒီသုံးနည်းကတတိယနည်းကပေါ်ပါတယ်လို့ဖြစ်သွားတယ်။ဘာကြောင့်ပေါ်ပါတယ်လို့ဖြစ်လဲလို့ဆိုတော့ပရိယတ်တိတင်လာတယ်ပေါ့ဥပမာလူတယောက်ပါပရိပတ်တိဌာနရိတ်တာတစ်ခုကိုတွားရင်ဟိုကပရိပတ်တိဆရာကသမထမ်းဆရာကအဲပရိယတ်တွေအသာထားလိုက်ဆက်မှာနော်အဲ့ဒီလိုမျိုးပြောပြီးတော့သူတို့ရိတ်တာကနေပြီးတော့ပဲပြီးနေတဲ့သမထမ်းတစ်ခုပဲဇိုးအတင်းအထုတ်ခိုင်းတာသိချတဲ့စာတွေမိထားလိုက်ဆက်မှာဆိုတော့ကြတော့ပရိယတ်သမားကဟိုဒုက္ခတွေ့အဲ့တော့ပရိယတ်ဒီပရိပတ်တော့မဟုတ်ဘူးလားလို့မေးစရာရှိတယ်။တချို့ကြတော့အဲ့လိုမဟုတ်ဘူး။ကြောင်ကြောင်တင်းတင်းပြောတယ်။ပရိယတ်ကလည်းငါးချီခေါ်မလားလို့ပြောတယ်။ဟိုခုရိတ်ကြကမ္မရာနေရ။အဲ့တော့စာပေသင်တဲ့ပရိယတ်တိသမားဟာပရိပတ်ဌာနကိုမသွားရင်အဝိဇ္ဇိသွားဖို့ပဲရှိတာပေါ့။အဲ့တော့သင်တဲ့စိတ်စီတစိတ်ရုပ်နိဗ္ဗာန်ဆိုတဲ့ပရိယတ်တွေကိုပရိပတ်မှာအသုံးမချဘဲမှာအသုံးချတယ်။တချို့တွေလည်းကြောင်ကြောင်တင်းတင်းအဲ့လိုမျိုးတွေပြောတယ်။ဒါတွေကလည်းမှားတာပေါ့နော်။ဒါကြောင့်ပရိယတ်တိနဲ့ပရိပတ်တိဟာအစိမကတ်တယ်လို့မတူတယ်လို့ဖွာချားတယ်လို့ဖြစ်တယ်ဆိုတာဓမ္မကိုလက်ခံခြင်းတုံးလဲပုဂ္ဂိုလ်တွေရဲ့အားနဲ့ချက်ပဲဓမ္မကတော့ပြည့်စုံမိတာပုဂ္ဂိုလ်တွေရဲ့အားနဲ့ချက်ပဲဖြစ်အဲ့တော့ပရိယတ်တိနဲ့ပရိပတ်တိမိကိုယ်နှုတ်ရံဖြစ်ရင်ဒါကခါကမှာအယုတ်ဆိုးတယ်
哎，罗民国这年撇地的水，那要是弄马来那怎样？不就跟俺们来比呢？那要是弄马来那怎样？啊，古撇的不离半嘛，不当回事的。那大家，我不离半的呢，不离半的我实实比较，那实比较行啊。不离半的，不离半的，我不离有点丰富他的。不离半的，不离半的我，那些别的的水，别他给我们来比较行。啊，超过比较的他那边的，大家不离半的，不离半的，重要实比较。我们要增加人家的富裕的，去哪块地了？那咱就讲究的表演的，让你们去吧。ပါပါဆရာမမေဆွေတွေအနေနဲ့လည်းကျွန်တော်နဲ့တိုက်လိုက်မယ်လို့ယုံကြည်ပါတယ်ဆရာအခုလိုမျိုးအွန်လိုင်းဓမ္မအမေဖြစ်များကဏ္ဍမှာပါဝင်ပြီးတော့ဖြေကြားပေးခဲ့တဲ့အတွက်ဆရာကိုလည်းတပည့်တို့ရဲ့အထူးတဲ့ channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ဆရာကျွန်တော်လည်းအထူးကျေးဇူးတင်ပါတယ်